okay လာမယ်လာမကျွန်တော်ရဲ့ preset တွေကိုဘယ်လို install လုပ်ရအောင်လဲဆိုတော့တစ်ချက်ကြည့်ပြပေးမယ်ပထမဆုံးကျွန်တော် download တာတဲ့ folder လေးကိုတစ်ချက်ဝင်လိုက်ပါပြီးရတဲ့အကောင့်လုံးကို selection ပေးလိုက်မယ်ပြီးရင် right click copy ပေါ့နော် copy ကူးလိုက်ပေးမယ်ပြီးရတဲ့ဒီမှာအဲ Lightroom နေရနေပြီးတော့ edit preference ဆိုတဲ့တွေကိုဝင်လိုက်ပါအဲ့ဒီထဲမှာဒီ general preset ပေါ့နော်အပေါ်က preset ဆိုတဲ့ tab ထဲကဒီ show Lightroom develop preset ဆိုတာလေးကိုဝင်လိုက်ပါအဲ့ဒီထဲမှာ setting ဆိုတာလေးရှိပါတယ် setting ထဲကိုဝင်လိုက်ပါအဲ့ဒီထဲမှာမှာကျွန်တော်တို့ new folder တစ်ချက်ဆောက်လိုက်မယ်ဒီမှာ new ฟูลาร์เช่ซาวด์ดีเมนตคูไปไล่บาเอเคเอสพรีเมี่ยมรีเซตบ่เนาะ2023โอเคပြီးရအောင်အဲ့ဖူလာတွေကိုဝင်လိုက်ပါအဲ့ထဲရောက်တော့มาကျွန်တော် right click paste ဆိုပြီးတော့ခုန copy ကုလာတွေကိုပြန် paste ချလိုက်မယ်အဲ့ဆုံးတော့ရပါပြီအားလုံးပြီး वाय ဆိုလို့ချင်တော့ကျွန်တော်라이런 restart တစ်ခေါက်ချမယ်ဒီမှာ restart 라이런 classic ဆိုတာလို့တစ်ချက်နှိပ်လိုက်ပါအဲ့ဆုံးလို့ရှင်တော့ရပါပြီ